Git and GitHub တဲ့ပါကွာလဲပေါ့အလွယ်ဆုံးဥပမာပြရဆို Git ကကိုင်း engine ပေါ့ GitHub ကကျတော့ CD တို့ Toyota တို့ဖြစ်အောင်လုပ်ပေးတယ်ပေါ်ကအခွန်ရောသူ့ရဲ့ features တွေအကုန်ပါတယ်ပေါ့သူကဘာလဲဆိုတော့ repository ကို host လုပ်တဲ့ service tool ပဲ behind တဲ့ scene မှာသူက Git ကနေအလုပ်လုပ်တယ်ပေါ့နော် Git ကအလုပ်လုပ်ရင်လည်းသူက GitHub မတုံးနဲ့ရတယ် Git ရှိတယ်ဆိုရင်သူကနေတူတုံးလို့အဆင်ပြေတယ်ဒါပေမဲ့ GitHub ရှိရဆိုရင်သူက collaboration ကောင်းလုပ်လို့လွယ်တယ်ပြီးရင် access control လုပ်လို့လွယ်တယ်ပေါ့နော်ပြီးရင် developer တွေအတွက် history တွေကိုပြန်ကြည့်လို့ရတယ်ပြန် track လုပ်ထားလို့ရတယ် track လုပ်ထားခြင်းအပြင် transparency ကိုပေးတယ်ပေါ့နော်တယောက်ကပြန်ပြီးတော့ဒီ changes တွေကိုပြန်ကြည့်ခြင်းလဲဆို review လုပ်လို့ရတယ်ပေါ့နော် audit purpose အနေနဲ့လည်းအသုံးဝင်တယ်ဟုတ်ပြီအဲ့ဒါဆိုရင်ဘာတွေဘယ်လိုမျိုး features တွေရှိတယ်ပေါ့နော်သူကဒီ milestone တွေ project တွေကို label လုပ်လို့ရတယ်ပေါ့နော်ပြီးရင်သူက branches ဆိုတာရှိတယ်ပေါ့နော်အခုနပြောတယ်ကျွန်တော်တို့ main project ကြီးရှိရပေါ့နော်အဲ့ဒါဘာနဲ့တူလဲဆိုတစ်ပင်စီနဲ့တူတယ်ပြီးရင် branches ဆိုပြီးတော့အကိုင်းလေးတွေပြန်ခွဲသွားတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ main project ကနေပြီးတော့ file တွေကို copy လုပ်ပြီးတော့မှကိုယ့်ရဲ့ branch ထဲမှာတွားပြီးအလုပ်လုပ်တယ်ပေါ့နော် branch ကနေပြီးတော့ထပ်ခွဲလို့ရတယ်ပေါ့နော် branch ကနေထပ်ခွဲလို့ရတယ် branch ချင်းနဲ့ compare လုပ်လို့ရတယ်နောက်တစ်ခုကကျတော့ website host လုပ်လို့ရတယ် simple အဖြစ်ဆုံးနဲ့အမြန်ဆုံးကတော့သူက static website လို့ခေါ်တယ်ပေါ့နော်ပြီးရင်ဒီ syntax highlight လုပ်တယ်feature တွေရှိတယ်တပ်ပါတီ API integration တွေရှိတယ်ပေါ့နော်ကျွန်တော်တို့စပြီးတော့ demonstration စလုပ်မယ်ပေါ့နော်ပထမဆုံးဘာလုပ်မလဲဆိုတော့ကျွန်တော်တို့ github.com နဲ့ကို login လုပ်မယ်ပြီးရင် my-first-github ဆိုပြီးတော့ repository တစ်ခု create လုပ်မယ်ပြီးရင် readme file တစ်ခုကို add လုပ်မယ်ပေါ့နော်ပြီးရင် commit changes လုပ်မယ်